ငါ့ကိုခုနပေါ်အမတောင်းဆိုရဲပေမဲ့ငါ့ကိုနားလေပေးဖို့အတွက်ငါတောင်းဆိုပြရစေရ ဟိုဟိုစိတ်ဘဘဝဆင်းပြေးလားအခုတည်းတတိမရသေးဘူးညီကမလာပဲတန်ကောင်းဟဲ့နေတဲ့အော်ရာထူဘဘတို့ခုဖြစ်လို့ရှင့်အဲ့တော့နင့်ကြောင်းအဖေဘာဖြစ်တာလဲရင်တမီးစိတ်စိတ်အခုတည်းတတိမရသေးဘူးစောင့်ကြည့်ရအောင်မလို့ပြောတယ်ဆေးရောင်အချိန်မီရောက်လာလေတခုဟာကန့်ကောင်းသွားဟိုနှလုံးထိုးရတို့လို့ ဟိုမိမနဲ့စကားပြောပြီးရောအခုလိုမျိုးဖြစ်သွားတာတို့ချစ်ကံတော့ဘာလာလို့တာလဲဖဖို့ဘာတွေပြောသွားလဲစင်ငါ့အတောင်မထင်နဲ့နင်မေးချင်လို့ရှင်နေတိတ်ချက်တမမအောင်သွားမေးလေဒါဆေးရုံတော့ငါ့ဒေါ်တာနေ့စီပုံမသွားချင်ဘူးဟိုလည်းရောက်လာပြီဆိုတော့ဆက်ဆက်ကိုပြန်ခွင့်ပြုပါဦးဖဖို့တေချာခင်းဆက်လာကျေးဇူးတင်ပါတယ်တမီးစင်စင် ဘဘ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 ဘ
ရချစ်တယ်ဆိုရင်ငါမငါဆိုပြီးခေါင်းမမနဲ့ဘာလို့ဆက်ပြီးမယုံပြရလဲဟာတလုံးမာယာတွေများအစိတ်ပြင်းတဲ့အဲ့ဒီမိန်းမရဲ့ဘဝကိုတစားစီပြက်စီးသွားအောင်ဖျက်ဆီးဖို့အတွက်အယုံတွင်ဖို့ငါစိတ်ငါနှလုံးသားကိုရင်းနာလွယ်တယ်များထင်နေတာလားနင်းလည်းတေးလောက်အောင်ခံစားခဲ့ရငါလည်းတေးမတက်ယူမတက်ကိုခံစားနေရတာပါအဲ့ဒါနဲ့ငါအယုံလဲပြီနှုတ်ရဲ့လက်စားချေမှုပူပေါင်းပေးရမယ်ပေါ့ဟုတ်လားကောင်းလိုက်တဲ့လက်စားချေမှုရှောင်းဖီလင်းနဲ့တက်ခဲ့မှာပဲနော်နင်နဲ့အိတ်ဟာမှာနဲ့နင်ပေးတဲ့တိုက်ကမှာဘယ်ချိန်တည်းဖြစ်ခဲ့လဲဆိုတော့ငါမျက်စိနဲ့တက်အမြင်ခဲ့ရအမြင်ရတဲ့အမှန်တရားမှမဟုတ်တာဆရာနင်မစင်းသားကြည့်လေငါအဖေကိုဒီလောက်မြှုပ်ဆဲပြီးအပိုင်တိုင်းနဲ့အဲ့ဒီမိန်းမကြောင့်ငါအမေကအိတ်စိတ်လေးတောက်ပြီးသူ့ကိုသူတက်တည်ခဲ့ရတာအဲ့လိုမိမကိုထိတွေ့ပတ်သက်မိတဲ့ငါကငါတော့မတတိဘူးနင်မြင်ခဲ့တဲ့အရာတွေအားလုံးကလုံးဝအမှန်တရားတွေမဟုတ်ပါဘူးဆရာအားဖေနာဟာတွေ့ဒီလောက်တော့စိတ်ပူရတယ်လားဒေးရဲ့ကျွန်တော်မှပြီဘလောက်ထိတော့နားချင်းခံစားမှုတွေနဲ့တည်သွားတော့မှကြာအဲ့လိုတော့မပူခဲ့ဘူးမလားမမေအသက်ရှူချက်မတက်ခံစားနေအောင်ဂျောင်းပိတ်ရိုက်ကြရတူပြောအဲ့ဒီအတိုင်းတစ်ထက်ထက်ခံစားရအောင်တာတေချာတော့လုံးပြောက်အမဟုတ်လေဦးနဲ့အဝေးဆုံးနေရာကိုခေါ်သွားပြပါလားဟင်ဝဲစားသူချစ်ခင်ခမည်းဘဝတစားစစ်ဆုံးပြတ်သက်စရာ
အဲ့လိုတွေပြောလိုက်တော့ဘာဖြစ်သွားလဲ။နေ့ရဲ့မဟာစိတ်ရင်းအမှန်ကိုသိရတယ်။ငါအရင်တနာသွားခွက်လွတ်ပေးရမယ်။ဟုတ်လား။ဒီလိုဒီလိုနေမှနောင်နာရအောင်သူ့အမောင်းကိုသူသိသွားမလို့နိုင်ရင်အဲ့ဒီမိမိရုပ်လက်ထဲမှာနင်းမြုပ်သွားမှာပေါ့။အဲ့ဒါကြောင့်တော်ပြီ။ဒါစက်မပြောနေတော့နင်တို့မှနင်တို့လက်စားပဲချင်ချင်အဲ့မိမပဲယူနေကြိုက်တာလို့ငါနင်စွန့်ပြစ်ပေးတာကိုစိတ်ကုန်မစား life လို့ပြောရဲဆိုတာငါ့ကိုပိုးအီးစင်တယောက်ကတိတ်ချစ်နေသေးတာမစွန့်လွတ်နိုင်သေးလို့မိုင်ကုံလက်နက်တွေထုတ်သုံးနေလို့နင်မထင်လိုက်နဲ့ဖောက်ပြန်ကြရင်နင်တို့တယောက်တော့ငါလူတော်မတိုးနိုင်အောင်နှာကျင်အောင်ထပ်ပြီးလုပ်အောင်ပါငါမိလည်းနင်တို့တယောက်ကြောင့်တိတ်ခဲ့ရပြီငါအမေစားငါနင်တို့နှာကျင်အောင်ထပ်ပြီးလက်စားချေအောင်ပါအဲ့လိုပြောရတဲ့ဆရာငါပြောတာတွေကိုယုံပါဒိန်ရောက်လာလို့ဒိန်နာချင်မှဖြစ်မယ်ဆိုတဲ့စိတ်နဲ့ငါဝန်ခံခဲ့ရတာပါစိတ်တော်တော့နင်စက်မပြောနဲ့နင်မနဲ့အိမ်မိမလည်းပဲယူဖောက်ပဲပြက်ပြက်ငါစိတ်မဝင်စားဘူးအိမ်မိမမချစ်ဘူးသာပြောရတယ်တရားဝင်အမွေလွှဲပြောင်းပြီးကြောင်းတော့ပြောပြထားပြီးပြီဆိုတော်တော်လေးကိုလက်စားချင်ချင်စီပြင်းထန်ခဲ့ပုံပဲဖိုးဖိုးတော့အဲ့စကားနဲ့သူကစိန်ခေါ်သွားခဲ့တာဟုတ်လားအလုပ်ကိစ္စနဲ့ပတ်သက်ပြီးငါတခါမှသူ့ကိုမပြောပြဘူးစိတ်မဝင်စားငါအခုနဘူးမတောင်းဆိုရဲပဲအောက်နားလေးပြေးဖို့အတွက်ဟာတောင်းဆိုပြရစီဟာဘာဖြစ်နေမှာဘာဖြစ်နေလဲဘာရင်းရှင်းနေလဲဆိုတော့ဘာကပဲတည်တယ်ငါချစ်စင်မဲ့တဲ့စိတ်နာလေပါပစိမ့်စိမ့်တော့ကိုလိုက်သွားတယ်။ဟုတ်တယ်။ဘာရင်းများဖြစ်ခဲ့တာလဲပြေ။ Oh. Oh my man. ငါတို့မိလေးကိုယူမှာတပိပတ်တခွင့်မပေးနိုင်တော့။မင်းဘွာ။မင်းကိုပဲဒီလိုဟာမှမျိုးရစ်နေပါပြီးတော့အာတတိထားပါအောင်ပဲဟုတ်ပါတယ်ပဲကျွန်တော်မှားခဲ့တာပါစိတ်ချပဲတောက်ဒီမိန်းမရဲ့အစိတ်ပင်လေတဲ့ကိုအနစ်မခံနိုင်ဘူးလောလောဆယ်တော့အဖေကျမယူဖေကူးဆိုင်ပေးပါပဲကျွန်တော်ကတားရဲ့အဖေပါပြီးတော့အိမ်တော်ဦးစီးတယောက်တားရဲ့ဘဝကိုနုံနစ်ခံပြီးတော့အပြည့်စီတော့မခံနိုင်ဘူးပဲမမအပေါ်ကျူးလွန်နေတဲ့ကျွန်တော်ရဲ့မိုက်ပြစ်တွေကိုပြန်ပြီးအဖတ်ဆယ်လို့မရပါနဲ့တားဦးတော့ကျွန်တော်ကစမှားခဲ့တာตาสั่นมาเลยบัวหมิวรอยอมไม่กันหรอกพี่จนกระดิบไปบ่ะแม่มาถ้าอสากระเดะก็ดิโลอติเตียหมิวชินี่แกมั้ยสุยกูเจริงกะตะบีเลียชิตันนี่โหมาเปียวเสียกองเนมิตาสุยายาปิสุเนบัวมียาทาบาเยเนกัวมิลุคงชะเดเมงงะออลุตะปิเชเนลุ
ချိန်မှာငါ့အတွက်တခုဒီတော့ရောလင်းတကနိုင်နိုင်မီလီဗအထူးတယ်ကျွန်တော်တို့ရဲ့အမှုပညာကိုတကယ်ချစ်မြတ်နေရဆိုရင်တရားမဝင်ခုခုလေးရနေပြီးတော့မကြည့်ပါနဲ့ခင်ဗျာဒါကအမှုပညာရှင်တွေနဲ့ထုတ်လုပ်သူတွေအတွက်များစွာနစ်နာရပါတယ်ဒါကြောင့်အိမ်အောင်ဆက်လန်တွေအပြင်တခြားစက္ကာကောင်းတွေကိုကြီးရှုနိုင်ဖို့အတွက်မဟာ application တစ်ခုတည်းရတာအားပေးကြီးရှုကြဖို့အတွက်လေးစားစွာမြေတားရခံပါတယ်ခင်ဗျာ